Okay, I don't know lava. Tini Akuga, Aguri, Timatin Amy, Alma, Bono, Kilumio, Shima, by Chasey looked in the Hotel become a kid. Bono, Chasey looked up, Agua, Banapia, Solution, are you Pisa in them open, Agua, or Chananzaru, Munazaru, Bono, Savali, Negu, Tonton Lipian, Bruno, Monsa, Hotel become a kibare, Mago Agenzo, Chomopia again, Bono, but then Swell Sally will check your Bibame. Aguri, Agenzo. Cheesy so would have cool in a shade like Miami Bono, Roma Solution, what you must say, Mahua, Nakupiano, Saku, Cowbita, Cowby, Macau down in the Vagani Sweme. Hello, 1 centi would remove 1 centi. She like me, no? Allow she you want to cool in a diner, you are a group of my solution in the same Nasanga, allow you know. Put him Agua, Nasanga, allow, shoot like me, no? Like we solution, Yanitio, Nasanga centimeter utare, not Nasanga centimeter utare, dear, say I go 1 centi, utabe, no? 1 centi utabe, no? 1 centi utabe, Abilusi, go, Dianity, a mere blow you want solution, 6.5 you may know, shout at the manga, not 6.5 centimeter you may, you be solution, you pay you, allow Tom solution. No, a go 4 centi out to line. 4 centi Cutinia, Nipan, Tomano, Linia, Nibioma, Tibago, 4 centi, Madame Malameno. Hello, Yavi solution. Go, Kujima Cafne, Pibili, I like no. Kona di Alma would my 7.5 cent in Malaysia, no? Ahane, the Daniland Salame. No? Yavi, so we have seen go to the Madi above without them solution. 1.5 out the line, no? The above, no? 1.5 out the line, no? The anitio, 1.5 out the line, that resolution of good air will have been a cat neve, PP, GP, the late young line, no? Lemuli, no? London, what's in a yard, no? Như vậy mấy qua video này con đã cố lùi từ mẹ tay ngủ cố phiết trả lại với nó 다가 뽕디롬 호구고 우마 디마 7.5% 라 야 아고 시니 마 자이 우스လို့ရှိရင်လဲစစ်လောက်ပဲစစ်မယ်ဆိုလို့ရှိရင်လဲရတယ်เนาะကိုအစင်ပြေလို့ဆင်းလို့ရတယ်ပုံမှန်ဆိုလို့ရှိရင်တော့ကိုကြီးဒီလောက်ကဒါအစင်ပြေတယ်ပေါ့နော်ခဏကိုကြီးကြီးတေးတေးတကယ်လို့အဲ့လိုမှမဟုတ်ဘူးကိုကကြီးချက်နည်းနည်းတေးဆွဲနေဆိုလို့ရှိရင်လည်းနည်းနည်း 0.5 စီလောက်တေးပြီးတော့မှဆွဲကြည့်ပေါ့နော်ဘလောက်မှဆွဲတာမှန်တယ်လို့တော့မရှိဘူးเนาะအခုဒီမှာခြေစီလေးရပြီနော်ဒီအောက်ကအရင်ကချွန်လာမှကြိုက်ပြီဆိုလို့ရှိရင်1.5လောက်စားလိုက်နော်အဲ့ဆိုလို့ရှိရင်ဒီမှာကိုရသွားပြီနော်ခဏပြောလို့ပဲဒီလိုအရှိက25 20တိုက်လို့ကြည့်လို့ရတယ်နော်ဒီကနေနော်ဒီအောက်ကနေအပေါ်ဘယ်လောက်မှမဆိုလို့ရှိရင်ဟို 6.5 တောင်းမလို့ရှိရင်6 cm မှတ်မယ်ပြီးဒီဘက်ဘေးကို4 cm ထွက်မယ်နော်4 cm ထွက်ပြီးဒီအောက်ကိုအဝိုက်ကလေးဝိုက်မယ်ပြီးလို့ရှိရင်ဒီအမတ်ကနေပြီးတော့မှအပေါ် 1.5 လောက်တက်မယ်တက်ပြီးတော့ curve နဲ့ပြန်ပြီးတော့ကွယ်လေးပြန်ဝိုက်ပေးမယ်နော်ဝိုက်ပြီးဆိုလို့ရှိရင်ကိုလေးဒီမှာခြေစီလေးပတန်လေးရပါပြီနော်အဲ့ဒါကိုကိုစာနဲ့ဘယ်လိုချုပ်မလဲဆိုတာကိုပြပေးမယ်နော်အခုဒီမှာအကူကပိတ်ဆက်ညက်တော့မယ်ပေါ့နော်ပိတ်ဆက်ညက်ဖို့တော့ဆိုလို့ရှိရင်ဒီဘက်မှာကျတော့အကူအပေါ်အင်ကြီးမှာတုံးထားတယ်လို့ပဲနော်မိုနာဇာအကောင့်လို့တော့ခေါ်တယ်ဒီကောင်ကကျတော့အရန်တော့မဆွဲဘူးပေါ့နော်မိုနာဇာအကောင့်ကိုအင်ကြီးချုပ်ထားတော့အကူကအောက်ကဒီဂျေးစီကိုလည်းအဟာကိုပဲတုံးပေးမယ်ပေါ့နော်အလားဘက်မှာကျတော့အတွင်းချမ်းမှာကျတော့အကူဘာထည့်မလို့ဆိုလို့ရှိရင်ဒီမှာနော်ဇာချမ်းထည့်မယ်ဇာချမ်းဆိုတာကသူကချန်တောင်ဇာလိုမျိုးကိုမှအကျန်းဇာဒါပေမဲ့ချန်တောင်ဇာလိုမျိုးအင်ကြီးချုပ်ဝေလို့မရဘူးနော်ပုံထဲမှာဆိုတော့တခြားမြင်ရလားမသိဘူးသူကလေတော်တော်ကြီးကိုမာတယ်ပေါ့နော်ဒါချန်တောင်ဇာချမ်းတော့မဟုတ်ဘူးဇာချမ်းလို့ပြောလိုက်ရင်သူတို့သိတယ်သူကကန်ကန်လို့ပဲနည်းနည်းတော်တော်ကိုတင်းတင်းထောင်ထောင်ကြီးပေါ့နော်အဲ့လိုမျိုးဖြစ်နေတယ်သိရတဲ့သူတွေလည်းသိလိမ့်မယ်ပေါ့နော်တကယ်လို့မသိရတဲ့လူဆိုလို့ရှိရင်အဲ့လိုမျိုးဇာချမ်းလို့ပြောပြီးဝယ်ရတယ်အခုလိုမန္တလေးမှာဆိုလို့ရှိရင်ကြော်ဘီလူဝါတို့ကီတို့မှာဝယ်လို့ရတယ်ပေါ့နော်ဒီကောင်က
သူကဒီအကိုတို့တွေဇာပါလေးတွေမှာဆိုလို့ရှိရင်တောင်းတောင်းလေးဖြစ်အောင်လို့အောက်မှာပေါ့နော်ထည့်ပြီးမှထည့်ချုပ်ပေးရတဲ့ဟာမျိုးသူ့ကြည့်ပဲဟိုအကိုတို့တွေကအင်ကြီးချုပ်ဝေလို့မရဘူးเนาะအဲ့လိုမျိုးရှိတယ်အင်ကြီးချုပ်ဝေလို့မရဘူးသူကအောက်ကနေပြီးတော့တစ်ထပ်ခံပြီးတော့ပဲသုံးပေးလို့ရမှာဟာမျိုးเนาะစာချမ်းလို့ခေါ်တယ်ပြီးတော့အကိုတို့ကစမ်းတစ်အောင်ပေါ့နော်မန်လေးမှာဆိုစမ်းတစ်အောင်မှာလည်းရတယ်ဒီလည်းရတယ်ကြော်ပီလူကလည်းရတယ်ပေါ့နော်ဒါတော့အကိုတီးတဲ့လောက်ပေါ့တချို့ဆိုင်တွေလည်းဟိုရားရှိမှလည်းရှိမှာပေါ့နော်အဲ့လိုမျိုးပြောပြီးတော့ဝယ်လို့ရတယ်နော်တော်တဲ့တခိုက်ကိုအဲ့လိုမျိုး3-4တောင်ရှိရဲ့အစားစားပဲနော်အဲ့ဆိုလို့ရှိရင်အခုဒီမှာအကိုကညှက်ပြရတော့မယ်နော်ကဲဟုတ်ပြီအဲ့ဒါဆိုအခုဒီမှာကိုကပိတ်ညက်တာကိုပြပေးရမယ်နော်ပိတ်ညက်တာကိုပြမယ်ဆိုလို့ရှိရင်အခုတို့ဘယ်လိုမျိုးပိတ်ကိုထားပေးရမယ်ဥပမာကိုကအပေါ်မှာခြံအောင်စာသုံးတယ်ဆိုလဲခြံအောင်စာပေါ့နော်မူနာစာသုံးတယ်ဆိုလဲမူနာစာအဲ့ဒါကိုသုံးမယ်အခုအကွာကျတော့ဒီမှာမူနာစာအကောင့်ကိုသုံးထားတာဆိုတဲ့အတွက်ကြောင့်မလို့မူနာစာကိုနော်အကောင့်ကိုထပ်မယ်ဘယ်လောက်ထပ်မလို့ဆိုလို့ရှိရင်အကိုကဒီမှာ2ထပ်ထပ်မယ်ဒီမှာနော်ခောက်လိုက်မယ်ဒီလိုမျိုးနော်ဒီလိုမျိုး2ထပ်ထပ်လိုက်မယ်အဲ့ခါကျလို့ရှိရင်ကိုဟိုဘက်ဒီဘက်အတွင်းပြင်မှာဒီကောင်ကအလှပဲဖြစ်နေလိမ့်မယ်နော်အဲ့ဒါကြောင့်မလို့ဒီမှာတဝက်ခောက်ထားတယ်နော်တဝက်ခောက်ထားတယ်ဒီမှာမြင်လားနော်အဖြန့်လိုက်ကိုတဝက်ခောက်ထားတယ်ကိုသုံးနေတဲ့ဇာပေါ့နော်မူနာဇာမဟုတ်ဘူးခြံအောင်ဇာဆိုတဲ့ခြံအောင်ဇာရတယ်နော်ဒါမှမဟုတ်လို့ရှိရင်တခြားဇာပါလေးတွေဆိုလို့ရှိရင်လည်းရတယ်နော်ပြင်သစ်ဇာတို့ပါလို့ရှိရင်ရတယ်အဲ့ဒါပြီးတော့မှအကိုတို့ကအကိုတွေအပေါ်ကနေပြီးတော့မှနောက်ထပ်ဘာထပ်ပြီးတော့မှတင်ပေးရမှာဆိုလို့ရှိရင်ဒီမှာဒီခြံအောင်ဇာချမ်းကိုပြန်ပြီးတော့မှခြံအောင်ဇာချမ်းတော့တစ်ထပ်သေးပဲနော်ခြံအောင်ဇာချမ်းတစ်ထပ်သေးကိုပဲအကိုတွေပြန်ပြီးတော့ဒီပေါ်မှာတင်ပေးရမယ်နော်ခြံအောင်ဇာချမ်းတစ်ထပ်သေးဆိုရပြီသူကအရန်တောင့်နေအရန်လဲမာတယ်အဲ့ဒါအကိုတစ်ထပ်ဆိုလို့ရှိရင်အဆင်ပြေတယ်နော်အဲ့ဒါပြီးလို့ရှိရင်ဒီပေါ်မှာအကိုတွေခုနကပတ်တန်လေးကိုတင်လိုက်မယ်နော်ခြေစီပတ်တန်လေးကိုတင်လိုက်မယ်တင်ပြီးတော့မှအကိုတွေပင်းလေးတွေနဲ့ထိုးပြီးတော့မှ3ခုစလုံးကိုပါအောင်ထိန်းပေးထားမယ်နော်3ခုစလုံးကိုပါအောင်လို့ထိန်းပေးထားမယ်နော်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်အားလုံးဒီမှာနော်ဒီအောက်ကကိုဒီမှာကိုတို့သုံးထားတဲ့အင်ကြီးနဲ့တူတဲ့ဇာပေါ့နော်မူနာဆိုလဲမူနာဇာကို2ထပ်ကိုသုံးထားမယ်အကိုတော့ခောက်ထားတော့ဟိုဘက်တစ်ထပ်ဒီဘက်တစ်ထပ်2ထပ်နော်အပြင်ဒီအပေါ်မှာနော်ဇာချမ်းကိုထပ်မယ်ထပ်ပြီးရင်ကိုဒီမှာပတ်တန်လေးတင်မယ်တင်ပြီးတော့ရင်ဘေးပက်လေကိုဝိုင်းစင်တီချန်ပြီးတော့မှအကိုညှက်ထုတ်လိုက်တော့မယ်နော်ရပြီနော်အခုဒီမှာဆိုလို့ရှိရင်ကိုရပြီအဲ့ဒါဆိုရှင်ဒီပက်ပက်လေကိုတွေနော်တကြောင်ချုပ်လိုက်မယ်နော်အဲ့ဒါဆိုလို့ရှိရင်အခုတကယ်လို့ကိုကဒီဥစ္စာကိုမဖြုတ်ဖဲနဲ့ဒီတိုင်းချုပ်လိုက်ရတယ်ဒါမှမဟုတ်လို့ရှိရင်ကိုတွေမှင်ကန်နဲ့လှိမ့်လိုက်မယ်ပေါ့နော်မှင်ကန်နဲ့လှိမ့်ပြီးတော့မှချုပ်မယ်ဆိုလို့ရှိရင်လည်းရတယ်အခုအင်ကြီးတွေမှာတော့ဒါမျိုး2ခု3တာဆိုတော့ပေါ့နော်အခုဒီဆက်ကူကပြန်ပြီးနောက်တစ်ခုလည်းပြန်တော့မှာဆိုတော့ဒါလေးမှင်ကန်လေးနဲ့လှိမ့်ပြီးတော့မှချုပ်တာပို့ပြီးတော့အဆင်ပြေတယ်နော်ရပြီနော်အဲ့ဒါဆိုအခုဒီမှာအကွာဒီမှာမင်ကန်လေးလှိမ့်ပြီးတော့ပြီဆိုတော့ရှိရင်အဲ့တော့ဒီဥစ္စာကိုပက်ပက်လေးတစ်စောင်းချုပ်လိုက်တော့မယ်နော်ကိုစက်ကူဖယ်လိုက်မယ်လိုက်ပြီးတော့မှအောက်မှာပင်းလေးတွေနဲ့ပြန်ပြီးတော့ထိန်းပေးမယ်နော်ရပြီနော်အဲ့ဒါကိုချုပ်ပြရတော့မယ်ကဲအခုဒီမှာအဲ့လိုရှင်ကိုကဒီမှာခုနကမှင်ကန်လိမ့်ထားတဲ့ဥစ္စာကိုတကြောင်ချုပ်လိုက်မယ်နော်အခုဒီမှာအကိုတချောင်းချုပ်ပြီးသွားပြီเนาะချုပ်ပြီးသွားပြီဆိုတော့ဘေးကပိုနေတဲ့ဟာလေးတွေကိုအကိုတို့တွေတစ်စိမ့်လောက်ပဲခြံမယ်ပေါ့เนาะတစ်စိမ့်လောက် 0.5 လောက်ပဲခြံပြီးတော့မှအကုန်လုံးကိုညှက်ထုတ်လိုက်မယ်เนาะ
ပြီးရင်ဒီအကွေးလေးတွေပေါ့နော်အကွေးလေးတွေနေရာကိုကကြီးလေးနဲ့တောက်ပေးမယ်လန်တဲ့အခါကျရင်အဆင်ပြေအောင်နော်အပြင်ကခုံးနေတဲ့နေရာတွေကိုကကြီးမတောက်လဲရတယ်နော်ဒီလိုမျိုးကွေးနေတဲ့ခွက်နေတဲ့နေရာလေးတွေကိုကျွန်တော်ကကြီးတောက်ပေးရပို့အဆင်ပြေတယ်ဒီခုံးနေတာကိုကကြီးမတောက်လဲရတယ်ပြဿနာမရှိဘူးနော်ပြီးရင်ဒီတောင်လေးတွေတစ်ချက်စီလောက်နော်ကကြီးလေးတောက်ပေးမယ်ရပြီနော်အဲ့အပြင်ကိုတွေလန်တန်နဲ့ဆွဲပြီးတော့မှလန်ပေးမယ်နော်ဒီမဲ့အခုဒီနေရာကိုတခြားကြည့်ပြီနော်အခုတစ်ချက်တခြားလေးပြပေးမယ်အခုဒီမှာဒီအပေါ်ဆုံးကကြတော့ဒါအကူကဒါဇာချမ်းခုနအခုထပ်တာတယ်လို့ပဲနော်ဒီပေါ်ကဇာချမ်းဒီအောက်ကမူနာဇာနှစ်ထက်နော်ဒီလိုမျိုးဖြစ်နေတယ်အဲ့တော့အခုကလှန်တဲ့ခါမှာဘယ်လိုမျိုးလှန်မလို့ဆိုရင်လှန်တန်ကိုဘယ်နာကနေဆွဲလှန်မလို့ဆိုလို့ရှိရင်တစ်ချက်ကြည့်ပြီနော်အခုဒီမှာပထမအဆင့်ကဒီမှာဒီနားမှာဇာချမ်းတစ်ထက်ရှိရယ်နော်ဒီမှာဇာချမ်းတစ်ထက်ရှိရယ်ဇာချမ်းတစ်ထက်အောက်မှာဒီမှာမူနာဇာနှစ်ထက်ရှိတယ်နော်အဲ့မူနာဇာနှစ်ထက်ရဲ့ဂျားထဲကနေအတွင်းထဲကိုထိုးလိုက်ရမှာအဲ့တော့ဒီလန်တန်ရဲ့အပေါ်မှာနှစ်ထက်ရှိနေတယ်မူနာဇာတစ်ထက်ရဲ့ဇာချမ်းတစ်ထက်ရဲ့ဒီအောက်မှာကျတော့အကိုတွေဒီမူနာဇာတစ်ထက်ပဲရှိမယ်ဒီအောက်ကမူနာဇာတစ်ထက်ပဲရှိမယ်နော်ဒီပေါ်မှာမူနာဇာတစ်ထက်ရဲ့ဇာချမ်းရဲ့ရှိမယ်နော်အဲ့အတွင်းထဲကိုမှအကိုတွေလှန်ထိုးလိုက်ပြီးတော့မှအကြည့်ကိုပဲဘက်မှာချိန်လို့ဆိုလို့ရှိရင်အကိုတို့ကဒီဇာချမ်းရှိတဲ့ဘက်ကိုချိန်မယ်နော်ချိန်ပြီးတော့ဇာချမ်းရှိတဲ့ဘက်ကချိန်ပြီးတော့မှဆွဲမယ်ဇာလာဖြစ်တဲ့အတွက်ကြောင့်မို့လို့တအားကြီးတော့အရင်ဆွဲလို့မရအောင်เนาะဖြည်းဖြည်းလေးချင်းထိန်းပြီးတော့ဆွဲပြီးရပြီနော်ဆွဲပြီးသွားရင်ဘိုးတွေဖြန့်လိုက်တော့မယ်နော်ရပြီနော်ပြီးရင်အခုဒီမှာဒီအချွန်လေးတွေကိုပြန်ပြီးမှပေါ်လာအောင်အခုဒီမှာဒီလိုပင်းအပ်လေးနဲ့နော်ပင်းအပ်လေးနဲ့ထိုးပေးမယ်တခြားလေးထိုးမယ်နော်ကိုဒီချုပ်ချောင်းသားလေးကနေကတ်ပြီးတော့မှနည်းနည်းလေးဆွဲပေးနော်ရပြီနော်အခုဒီမှာကိုလန်ပြီးသွားပြီဆိုချင်းကိုဒီကောင်ကိုမီးဘူးဖိလိုက်မယ်နော်မီးဘူးဖိပေးမယ်အကိုကတော့ဒီမှာမီးဘူးကအောက်ကအခန့်ပါတဲ့အတွက်ကြောင့်မို့လို့ဟိုကမဖြစ်တော့ဘူးနော်ရိုင်းမဲ့တိုက်လိုက်မယ်တကယ်လို့ကိုကရိုးရိုးမီးဘူးဆိုလို့ရှိရင်အကိုတွေနော်ဒီလိုမျိုးစက်ကူစားခြိသားလေးနော်ခြိသားလေးတစ်ထက်အောက်ကနေပြီးတော့ခံပေးမယ်ခံပေးပြီးတော့မှအပေါ်ကနေတိုက်ပြီးလို့ရှိရင်လည်းအဆင်ပြေတယ်နော်အဲဆိုလို့ရှိရင်မလောင်ငု့ဘူးအကိုကြီးလောင်မှာမီးဘူးကဇာကိုသွားပြီးထိမှာပါညာစိတ်ပူစရာမလိုတော့ဘူးနော်မယ်နော်အဲ့ဒါလို့ရှိရင်အခုဒီမှာကိုဆိုဒီမှာဆိုရင်ကျေးစီကိုစားနဲ့လောက်ထားတာလေးရပြီပေါ့နော်ဒီမှာသူကတောင်းလေးလည်းဖြစ်တယ်အခုဒီပေါ်မှာစီးကွင့်လေးတွေပါလေးလည်းထိုးလို့ရတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးတွေဒီမှာတုံးပေးလို့ရတယ်နော်စားချမ်းလေးနဲ့ရ
ရပြီနော်အဲ့အားလုံးပဲလိုက်ပြီးတော့ချုပ်ကြည့်ပါအောင်တကယ်လို့အဆင်ပြေတာဘာညာရှိရဆိုလို့ရှိရင်လည်းအခု comment မှာပြောပြခဲ့လို့ရတယ်နော်အားလုံးပဲကျေးဇူးတင်ပါတယ်ဗျ